မြန်မာနိုင်ငံအတွင်းအကြမ်းဖက်များဆုံးသက်ရေးအစီအစဉ်တိုးတက်လှုပ်ဆောင်နိုင်အောင်မထုတ်ပြန်သေးတဲ့အခြေစရာတစ်ခုကိုအာဆီယံနိုင်ငံကြားရေးဝန်ကြီးများအစည်းအဝေးကအော်တိုဝါလာ28ရက်နေ့တွင်ချမှတ်ခဲ့ကြောင်းမန်ကော့ဘော့စ်ကရေးသားဖော်ပြထားပါတယ်အဲ့ဒီတော့မြန်မာနိုင်ငံကိုခိုင်မာတဲ့ပုံစံတစ်ခုနဲ့ထိန်းထားရတဲ့အတွက်အာဆီယံနိုင်ငံကြားရေးဝန်ကြီးများကြားသဘောတူညီခဲ့ကြတယ်လို့သိရပါတယ်ပြီးခဲ့တဲ့နှစ်က NLD အစိုးရဖြုတ်ချခံရပြီးနောက်မြန်မာတပ်မတော်လက်ခံခဲ့တဲ့သဘောတူညီမှုအချက်၅ချက်ကိုအပြည့်ဝအကောင့်နဲ့ဖော်ရန်ဂျကာတာတွင်ယခုကျင်းပတဲ့အစည်းအဝေးမှာအာဆီယံနိုင်ငံကြားရေးဝန်ကြီးများကအကြံပြုဆွေးနွေးခဲ့ကြပါတယ်အာဆီယံအလဲကျဥက္ကဋ္ဌတာဝန်ယူလာတဲ့ကမ္ဘောဒီးယားထုတ်ပြန်တဲ့ကြေညာချက်တစ်စောင်မှာလာမယ့်အာဆီယံထိပ်သီးအစည်းအဝေးကိုရှေ့လနိုဝင်ဘာလ17ရက်နေ့မှာ23ရက်နေ့အထိကျင်းပမှာဖြစ်ပြီးဒေတာတွင်ကမ္ဘာကောင်ဆောင်များကိုဖိတ်ကြားနိုင်မယ်လို့မျှော်လင့်ထားကြောင်းပါရှိပါတယ်။တကယ်တော့မြေပြင်ပကတိအခြေအနေအားအသိအဆောင်မခံနိုင်မဲ့ထိရှာလွယ်တော့မှာဒါအာဆီယံအသင်းနဲ့အထူးတန်တာမန်တို့ကဂတိကဝတ်ကိမဲမှုကြောင့်မဟုတ်ပဲမြန်မာနိုင်ငံမှာဆယ်စုနှစ်များစွာတိုင်အောင်ကြာရှည်ခဲ့တဲ့ပဋိပက္ခတွေနဲ့ရှုပ်ထွေးခက်ခဲမှုတွေကြောင့်ဆိုတာတန်လျာဖြစ်เสียမရှိပါဘူးလို့အဆိုပါကြေညာချက်တွေတွင်ဆက်လက်ဖော်ပြထားပါတယ်။အာဆီယံအနေနဲ့စိတ်ဓာတ်မကျသင့်ပဲငြိမ်းချမ်းတဲ့အနေနဲ့ဖြည့်ရှင်းဖို့မြန်မာနိုင်ငံကိုဆက်လက်ကူညီသွားနိုင်အောင်စိတ်ပိုင်းဖြတ်ထားပါတယ်လို့မြန်မာနိုင်ငံဆိုင်ရာအာဆီယံထူးတန်တယ်မှလည်းဖြစ်တဲ့ကမ္ဘောဒီးယားနိုင်ငံကြားရေးဝန်ကြီးဖရက်ဆိုခွန်ကပြောပါတယ်။နာဆာကဥက္ကဋ္ဌဗိုလ်ချုပ်ဝန်ကြီးမင်းအောင်လိုင်ကအရတားဆိုးရွားကိုယခင်နှစ်ကဖြုတ်ချပြီးကြတဲ့ကအကြမ်းဖက်မှုနဲ့မတည်ငြိမ်များအဆုံးသတ်စေဖို့နာဆာကကိုဆေးရုံရန်အာဆီယံအသင်းပေါ်ဖိအားကျရောက်လာခဲ့တာဖြစ်ပါတယ်။မြန်မာနိုင်ငံမှာနိုင်ငံရေးနယ်ပယ်တာဝန်မယူထားတဲ့ကိုယ်စားလှယ်တဦးကိုအော်တိုဝါလာ28ရက်နေ့အာဆီယံဝန်ကြီးအဆင့်အစည်းအဝေးတို့ဖိတ်ကြားခဲ့တော့လဲအပြုတ်တော်တုတ်ပြတ်မှုရှိကြောင်းကြေညာချက်တွင်ဆက်လက်ရေးသားထားပါတယ်။ပြီးခဲ့တဲ့နှစ်ဧပြီလမှာကျင်းပခဲ့တဲ့အာဆီယံထိပ်သီးအထူးအစည်းအဝေးတို့ဝန်ချုပ်ဝန်ကြီးမင်းအောင်လိုင်တက်ရောက်ခဲ့ပြီးအရက်သားများနဲ့ပြည်ပခါများရက်တန့်စီအစီအမံများကိုအာဆီယံဖွဲ့ဝင်နိုင်ငံအသီးသီးကသဘောတူလက်ခံခဲ့ကြပါတယ်။